Power 88 ပြည်ကြီးတဲ့အဖွဲ့ကဖြစ်ပါတယ်ခင်ဗျာ Power 88 ပြည်ကြီးတဲ့အဖွဲ့ဒီစိုးဖြောပြပါရန်ပြေခေါ်ရပါတယ်ခင်ဗျာ တိုင်းသားကြီးကိုတွေ့ချစ်ချစ်ကင်ကင်စီစီလုံးနဲ့နေကြတဲ့ရည်နဲ့ဒီတစ်ချင်းလေးစီစီပါတယ် Yeah, day for a sheet and time.
Yeah.
တက်စီရောဆက်ချင်ပါလေဟုတ်ခေါင်းလေးတွေမေးရအောင်ဒီမှာပို့ပြီးတော့ကပ်ပြီးပြန်ပါလေဟုတ်ပါဘူးမလာဘူးမလာဘူးတက်စီဟုတ်ကဲ့ဒီတော့ဆယ်နှစ်ဆယ်ဘောဆိုI'm gonna make you mine.
Lose the cap, you're a bad.